ပရိသတ်ကြီးရေအားလုံးပဲမြင်လာပါနော် SY Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဖော်ပြပေးခြင်းတဲ့သတင်းလေးကတော့ထိုင်းမင်းသားချော People's နဲ့မင်းသမီးချော Jury တို့ရဲ့အရန်ချစ်စရာကောင်းတဲ့တချော်လေးဖြစ်ကိုစပင်းညှပ်ပေးထားတဲ့ပုံရိပ်လေးတွေကိုတင်ပြပေးခြင်းပါတယ်ပပပုစနဲ့မမီဂျူရီတို့ရဲ့တတားလေးဖြစ်လေးကိုတော့2022ခုနှစ်နိုဝင်ဘာ28ရက်နေ့မှာမှုဖခဲ့ပြီးတော့ဖြစ်လေးကအခုဆိုရင်9လသာအရွယ်ကိုရောက်ရှိလာပါပြီ မမီဂျူရီကတော့တားလေးကိုဒီတစ်ခေါက်စပင်းညှပ်ပေးတာနှစ်ကြိမ်မြောက်ရှိပြီးစပင်းအရှိန်မြန်တဲ့ကလေးလေးလို့လည်းမှတ်ချက်ပေးထားပါသေးတယ်။ကဲပရိသတ်ကြီးညိမ့်ပြီးစပင်းညှပ်ခံနေတဲ့တားလေးဖြစ်ရချစ်စရာကောင်းတဲ့ဗီဒီယိုဖိုင်လေးတွေကိုဆက်ကြည့်လိုက်ရအောင်နော ไฟก็คือตัดพร้อมกันไปเลยนะ